တင်ဇာတာနဲ့တဘာမပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနတက်တော်ဦးစီးဌာနရဲ့စီစဉ်မှုနဲ့မန္တလေးတိုင်းဒေသကြီးကျောင်းရုံးမြို့နယ်မှာ2024ခုနှစ်မိုးရွာသည့်စုပေါင်းတစ်ပင်စိုက်ပျိုးပွဲကိုဇူလိုင်3ရက်နေ့မနက်9:00ကပြည်တော်သားရပ်ကွက်မှာရှိတဲ့အစိုးရစက်မှုလွတ်မှုသိပ္ပံကျောင်းပုတ်ပါဆောင်ရှိကွင်းပြင်မှာပြုလုပ်ခဲ့တယ်လို့သိရပါတယ်။တစ်ပင်စိုက်ပျိုးပွဲကိုမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဌနဲ့အဖွဲ့ဝင်များဌာနဆိုင်ရာများအစိုးရစက်မှုလွတ်မှုသိပ္ပံကျောင်းမှကျောင်းသားကျောင်းသူများနဲ့မြို့နယ်မိခင်နှင်းကလေးစောင့်ရှောက်ရေးအသင်းနဲ့အမျိုးသမီးရေးရာအဖွဲ့ဝင်များစုစုပေါင်းအင်အား230တက်ရောက်ခဲ့တယ်လို့သိရပါတယ်။ကျွန်တော်တို့ဒီနေ့ကျောင်းမြို့နယ်မှာ2024-25မိုးရာသီမှာ2024မိုးရာသီစိုက်ပျိုးရန်အတွက်ကျောင်းမြို့နယ်စေပေါ့ပြိုးရင်မှာကျွန်တော်တို့ပြိုးပေါင်း3,800စိုက်ပျိုးတည်ထောင်တည်ရှိပါလေ။အဲ့ဒီအထက်မှာကျွန်တော်တို့ဒီနေ့အစိုးရစက်မှုလက်မှုသိပ္ပံကျောင်းကျောက်ပေါင်းမှာဆိုရင်တော့တိပ္ပစိုက်ပွဲတော်အနေနဲ့တင်းမျိုး6မျိုးအပင်300ကိုစိုက်ပျိုးပေါ်မှာဖြစ်ပါတယ်။စိုက်ပျိုးတဲ့နေရာမှာဆိုရင်ထားဆိုင်အဖွဲ့အစည်းအားလုံးနဲ့ GDI ကျောင်းသူကျောင်းသားများစုပေါင်းပြီးတော့စိုက်ပျိုးပေါ်မှာဖြစ်ပါတယ်။အခုလိုစိုက်ပျိုးခြင်းအဖြစ်ကျောင်းပေါင်းဝင်ချင်းစိမ့်လန်းစုပြေးကိုအထူးသဖြင့်ကောင်းမွန်တော့မှာဖြစ်ပါတယ်။အဲကျွန်တော်ဒီတိမင်တတော်ဦးစီးဌာနအနေနဲ့တိမင်စိုက်ပွဲများအပြင်ဒေဝနေရကစိုက်ပျိုးခြင်းလမ်းမခွဲရစိမ့်လန်းစုပြေးစိုက်ပျိုးခြင်းလူလူပြန့်စိုက်ပျိုးခြင်းများကိုလည်းတပါးတည်းပူရဲပြီးတော့မိုးရသည်မှာဆောင်ရွက်လက်ရှိပါတယ်။အကျွန်တော်ဒေဝနေကအနေနဲ့ကျောင်းပေါင်းမြို့နယ်မှာ45ရွာ83ဧကကိုလည်းပဲစိုက်ပျိုးတည်ထောင်လက်ရှိပါတယ်။လမ်းမဝဲရစိုက်ပျိုးခြင်းအနေဖြင့်နိုင်ငံတော်အကြီးအကဲများရဲ့လမ်းညွှန်ချက်အရဒီတော်တုံးဓမ္မစိုက်ခင်950တုံးဓမ္မစိုက်ခင်40ဘင်းတုံးဓမ္မစိုက်ခင်85ဘင်းကိုဆက်လက်တည်ထောင်လက်ရှိပါတယ်။ကျွန်တော်ဦးစီးတန်းနာအနေနဲ့ပြိုးဝင်များကိုအချိန်နဲ့တပြင်းညီလူလူများလိုအပ်ချက်ကိုပေးဆောင်လည်းရှိပါကြောင်းသိပြပါပါခင်ဗျာ။တပင်းဆိုင်ပြိုးပွဲမစတင်မီမြို့နယ်တစ်တောဦးစီးဌာနမှဦးဝင်းစော်ကမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးတန်းလွန်နဲ့အစိုးရစက်မှုလက်မှုသိပ္ပံကျောင်းကျောင်းဦးဆရာမကြီးဒေါက်တာရီရီမွန်တို့ထံသို့ပြိုးဝင်များပြည့်ရပြီးစုပေါင်းတပင်းဆိုင်ပြိုးပွဲကိုစတင်ဆိုင်ပြိုးကြပါတယ်။ဒီနေ့ပြုလုပ်တဲ့တစ်ပင်စိုက်ပျိုးပွဲမှာကျွန်းတမရင်းမမဲဇလီစိန်ပန်းနေရေတမပတော့အစရှိတဲ့အရင်းရပြိုးပင်300လို့ကိုစိုက်ပျိုးခဲ့ကြောင်းသိရပြီးမြို့နယ်တစ်တောဦးစီးဌာနအနေနဲ့2024မိုးရသည့်အတွက်ပြိုးပင်ပေါင်း38,000ကျော်ပြိုးထောင်ထားရှိကြောင်းနဲ့စုပေါင်းတစ်ပင်စိုက်ပျိုးဝင်ခြင်းများအပြင်လမ်းမေးဝဲရစိုက်ပျိုးခြင်းတရွာနှစ်ဧကတုံးတမစိုက်ပျိုးခြင်းလူလူဖြန့်စိုက်ပျိုးခြင်းများကိုဆောင်ရွက်လျက်ရှိကြောင်းနဲ့တရွာနှစ်ဧကထင်းစိုက်ခင်းအနေနဲ့ကျေးရွာပေါင်း45ရွာမှာဧကပေါင်း83ဧကစိုက်ပျိုးတော်ရန်စီစဉ်ဆောင်ရွက်လျက်ရှိကြောင်းသိရပါသည်။တပင်းစိုက်ပျိုးပွဲပြီးမှတော့မြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌနဲ့ဖွဲ့ဝင်များဌာနဆိုင်ရာများလူမှုရေးအသင်းဖွဲ့ဝင်များစုပေါင်းမတန်းတင်ဓာတ်ပုံရိုက်ကူးကြပါသည်။ဒီသတင်းကိုတော့ကြော်ပရောင်းပြန်ဆက်ကရိုက်ကူးပေးပို့တာပါ။